ကင်းရသမရဦးဟုယူကရတာကအော်တိုဘာလ26ရက်နေ့မှာသမရရွေးကောက်ပွဲကိုစီစဉ်ထားတဲ့အတိုင်းပဲဆက်လက်ကျင်းပသွားမှာဖြစ်တဲ့အကြောင်းပြောဆိုခဲ့ပြီးလာမယ့်တနင်္ဂနွေနေ့ကိုစုမုံကောင်တောင်းရမယ့်နေ့အဖြစ်ကြေညာခဲ့ပါတယ်။ကင်းရသမရရွေးကောက်ပွဲဟာလွတ်လပ်မျှတမှုမရှိနိုင်ဘူးလို့ယူဆပြီးရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ရိုဆလင်းအကွန်ပီနှုတ်ထွက်ခဲ့ပါတယ်။ကင်းရရဲ့တရားရုံးချုပ်ဟာပြီးခဲ့တဲ့ဩဂုတ်လတုန်းကပရတာရဲ့ရွေးကောက်ပွဲရလဒ်ကိုပယ်ဖြတ်ခဲ့ပြီးရွေးကောက်ပွဲကိုပြန်လုပ်မယ်လို့ဆုံးဖြတ်ခဲ့ပါတယ် The path fellow Kenyans since the Supreme Court decision ကျွန်တော်တို့ရဲ့ဖျားရှိကိုကြောင့်နေတဲ့ဘာသာရေးခေါင်းဆောင်တွေဟာစိတ်ပိုင်းဆိုင်ရာကျွန်တော်တို့တွေကိုလမ်းပြရမှာကူညီတဲ့အတွက်ကျေးဇူးတင်ရှိကြောင်းပြောလိုပါတယ်ဘုရားသခင်ရဲ့နာမတော်အောက်မှာလာမယ့်အော်တိုဘာ26ရက်နေ့ရွေးကောက်ပွဲဟာချောချောမွေ့မွေ့နဲ့အောင်မြင်စေဖို့လမ်းပြပါဆုတောင်းပေးကြပါဒီနိုင်ငံကိုဖျားတိခင်ရဲ့ကောင်းချီးမင်္ဂလာကြောက်ပါစေ။အတိုက်ခံခေါင်းဆောင်ရိုင်းလာအိုဒင်ကတယောက်ကတော့ကရတာရဲ့အနိုင်ရတယ်ဆိုတဲ့ကြွေးကြော်မှုကိုလစ်လျူရှုပြီးရွေးကောက်ပွဲကော်မရှင်ရဲ့မဲရီအတွက်တဲ့ကွန်ပျူတာစနစ်ဟာမှားယွင်းတဲ့မဲစင်းရလက်ကိုထုတ်ပေးခဲ့တယ်လို့ဆိုခဲ့ပါဗျ။ကင်ညာရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဝါဖူလာချီဖူခတီကကင်ညာနိုင်ငံအနေနဲ့အော်တိုဘာလ26ရက်နေ့မှာသမရရွေးကောက်ပွဲကျင်းပဖို့အသင့်အနေထားမှာရှိနေတယ်လို့ကြေညာခဲ့ပါတယ် I want to state categorically that I shall not go down in လာမယ့်ရွေးကောက်ပွဲအတွက်ကျွန်တော်တို့တွေတည်တည်ချာချာကိုစနစ်တကျပြင်ဆင်ထားရဆိုတာအတည်ပြုပြောချင်ပါတယ်ကျွန်တော်တို့နိုင်ငံပို့ပြီးဆိုးရွားတဲ့အကျက်အသေးတွေမရောက်သွားရေးအတွက်လှုပ်ဆောင်ကြရမှာပါစက်တင်ဘာမှာတရားရုံးချုပ်ကရွေးကောက်ပွဲရလဒ်ကိုဖျက်သိမ်းခဲ့တာကြောင့်ကော်မရှင်ဥက္ကဋ္ဌအနေနဲ့ထိခိုက်နစ်နာမှုတွေရှိခဲ့ပါတယ်အတိုက်ခံခေါင်းဆောင်အိုရင်ကာကတော့ကော်မရှင်ဟာဗလိုက်မှုတွေရှိနေတာကြောင့်ရွေးကောက်ပွဲမဝင်တော့ဘူးလို့ကြေညာပြီးထွက်သွားပါတယ်ကော်မရှင်အဖွဲ့ဝင်တယောက်နှုတ်ထွက်သွားတာကလည်းကော်မရှင်ရဲ့ယုံကြည်စိတ်ချရမှုကိုပိုပြီးထိခိုက်စေခဲ့ပါတယ်ကြေညာနိုင်ငံမှာသမရရွေးကောက်ပွဲတွေတကြောပြန်မကျင်းပခင်ရွေးကောက်ပွဲကော်မရှင်ကိုပြုပြင်ပြောင်းလဲဖို့နဲ့လုံထုံးလုံနည်းတွေပြောင်းလဲဖို့အတိုက်ခံအင်အားစုတွေအများအပြားဆန္ဒပြခဲ့ကြပေမဲ့လက်ရှိသမရရဲ့လုံခြုံရေးတပ်ဖွဲ့တွေကမျက်ရည်ပုံးတွေနဲ့လူစုခွဲခဲ့ကြပါတယ်